အားလုံးပဲမင်္ဂလာပါ Pizza AutoCAD Solution Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဒီဗီဒီယိုလေးမှာပြောပြပေးမှာကတော့ AutoCAD ကိုခုမှစလေ့လာမယ် beginner တွေအတွက်ဒီ circle လေးတစ်ခုကိုဘယ်လိုဆွဲရမလဲ circle command ထဲမှာပါတယ် function လေးတွေ option လေးတွေအကြောင်းကိုဝေမျှပေးသွားမှာဖြစ်ပါတယ်စိတ်ဝင်စားရဆိုရင်ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပေးဖို့မျှော်လင့်ပါတယ်ဗီဒီယိုလေးမစခင် channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ပေးသွားပါဦးကဲအဲ့ဆိုရင်စလိုက်ကြရအောင်ရုံဆုံးဒီ circle လေးတစ်ခုဆွဲဖို့အတွက်ဆိုရင်ဒီ two bars ထဲကဆွဲချင်တယ်ဆိုလို့ရှိရင်ဒီ draw ထဲကနေမှ circle ဆိုပြီးတော့မှရှိရပါတော့အဲ့လိုမဟုတ်ပဲဒီ ribbon bar တွေကဆွဲချင်တယ်ဆိုလို့ရှိရင်ဒီ home tab အောက်ကနေ draw တွေက circle ဆိုပြီးတော့မှဆွဲလိုက်ရပါတော့အဲ့မှာသူဆွဲနည်းလေးတွေကပထမရင် circle radius ဆိုတဲ့ဟာလေးကပါလေဆိုတော့ဒီ circle center point လေးတစ်ခုသတ်မှတ်ပေးမယ်ပြီးရင်ဒီ circle radius လေးတန်ဖိုးလေးတစ်ခုသတ်မှတ်ပြီးတော့မှဆွဲပေးရတဲ့ဟာလေးပေါ့နော်ဒီဒုတိယ center diameter ကြတော့ဒါပထမ radius နဲ့တူတူပဲပေါ့သူကကြပထမအဆုံး center point တစ်ခုသတ်မှတ်ပေးမယ်ပြီးတော့ရင်ဒီ circle လေးရဲ့ diameter တန်ဖိုးလေးတစ်ခုပေးပြီးတော့မှဆွဲရနေပေါ့နော်ဒီ2 point ကကြတော့ဘာလဲဆိုတော့ဒီend point လေးပေါ့နော် end point လေးနှစ်ခုကိုထိပြီးတော့မှ circle လေးတစ်ခုဆွဲပေးရတဲ့ဟာလေးပေါ့နော်ဒီ end point နှစ်ခုရဲ့အကွာအဝေးရဆိုလို့ရှိရင်ဒီ circle ရဲ့ diameter နဲ့တူတူပဲဖြစ်သွားပါတော့ဒီဟာလေးကပြီးတော့မှဒီ3 point လေးကကြတော့စော2 point တို့ပဲပေါ့ဒါဒီမှာကြတော့ point လေး3 point ကိုထိပြီးတော့မှဒီ circle လေးတစ်ခုဆွဲပေးရပါတော့ဒီအောက်က tangent radius ကကြတော့ဒီ object နှစ်ခုရဲ့ tangent ဒီဝင်ထိမြင်းလေးတွေကိုထိပြီးတော့မှဒီ circle လေးရဲ့ radius တန်ဖိုးလေးတစ်ခုပေးပြီးတော့မှဆွဲတဲ့နည်းလမ်းလေးပေါ့နော်ဒီအောက်ဆုံးကဒီ tangent ကြတော့ဒီ object 3ခုကိုဒီ tangent မြင်းဝင်ထိမြင်းလေးတွေကိုထိပြီးတော့မှဆွဲပြရတဲ့နည်းလမ်းလေးပေါ့နော်ဒီ2 bars ကတော့ဒီ ribbon bar ကိုမဟုတ်ပဲနဲ့ command နဲ့ဆွဲချင်တယ်ဆိုလို့ရှိရင်တော့ဒီ circle command လေးရဲ့ command shortcut လေးကတော့ C ပေါ့နော်အဲဆိုပြီး C လို့ရေးပြီးတော့ C enter ခေါက်လိုက်ရင်သူ specify ဒီ center point of circle ပေါ့နော် circle လေးရဲ့ center point ကိုသတ်မှတ်ခိုင်းနေဆိုတော့ center point လေးတစ် point ချပေးလိုက်မှာပေါ့ဒါရင်နောက်ထပ် second point လေးတစ် point ချပေးလိုက်လို့ရှိရင် circle လေးတစ်ခုရသွားပြီပေါ့နော်ရုံဆုံးဒီ circle လေးတစ်ခုပေါ့နော် center point လေးတစ်ခုသတ်မှတ်ပြီး radius တန်ဖိုးလေးတစ်ခုပေးပြီးတော့မှ circle လေးတစ်ခုဆွဲကြည့်မှာပေါ့နော်အဲ့လိုလေးဆွဲဖို့ဒီ two bars ကနေမှာ draw တဲ့က circle center radius ဆိုပြီးသွားလဲရတယ်လို့မျိုးဒီ ribbon bar ကနေမှာဒီနာက circle တွေကနေမှာ center radius ဆိုပြီးသွားလဲရတယ်ပေါ့နော်အဲ့လိုမှမဟုတ်ပဲ command သုံးချင်တယ် command နဲ့ဆွဲချင်တယ်လို့ဆိုလို့ရှိရင်တော့ command shortcut circle လေးရဲ့ command shortcut က C ပေါ့နော် C ဆိုပြီးတော့မှ enter ပေါ့ enter ခေါက်လိုက်ရင်ဒီမှာ specify center point for circle ပေါ့နော် circle ရဲ့ center point လေးတစ်ခုသတ်မှတ်ခိုင်းတယ်အဲ့တော့ center point လေး check click လိုက်မှာပေါ့နော်သတ်မှတ်ပြီးတော့မှသူကနောက်ထပ် radius တန်ဖိုးလေးကိုထည့်ခိုင်းတာပေါ့နော်ဒီက radius တန်ဖိုးကို12လောက်နဲ့ဆက်ကြည့်လိုက်မှာပေါ့အဲဆိုရင် drag enter အဲဆိုရင်ဒီမှာ radius တန်ဖိုး12တန်ဖိုးရှိရဲ့ circle လေးတစ်ခုရသွားပြီပေါ့နော်ဒီမှာ beginner တွေကိုပြောပြပေးချင်တာကဒီ AutoCAD မှာပေါ့နော် command တစ်ခုသုံးပြီးရင်နောက် command အသစ်မပြောင်းမချင်းမဟုတ်ဘူးမှာ circle ဆွဲပြီးနောက်ထပ် circle ပဲထပ်ဆွဲအောင်မယ်ပေါ့နော်နောက်ထပ် command အသစ်မဟုတ်ဘူးဒီ circle ပဲထပ်ဆွဲအောင်မယ်ဆိုလို့ရှိရင်သူက C enter ဆိုပြီးထပ်ပြီးတော့မှ C enter ဆိုပြီးထပ်ခောက်နေစရာမလိုဘူးပေါ့နော် enter တစ်ချက်ခောက်လိုက်တာ ਨੇ စောဆွဲပြီးသား circle command ကိုတစ်ခါတန်းဝင်သွားပါတော့အဲ့မှာဆိုလို့ရှိရင် center point လေးတစ်ခုသတ်မှတ်ပြီးပါဆို center point သတ်မှတ်ပြီးလိုက်တာပေါ့ဒီ radius တန်ဖိုးကလည်းစော12ထည့်ထားတဲ့အတွက်ဒီ12ကိုပဲသူက default အနေနဲ့ဒီမှာတစ်ခါလေးယူပြီးသားဆိုတော့တန်ဖိုးမပြောင်းဘူးဆိုလို့ရှိရင်နောက်ထပ်12ဆိုပြီးရိုက်နေကြမလို့ပေါ့နော် enter ပဲဆက်ခောက်ချလိုက်ရင်ရတာပေါ့နော်အဲ့မျိုးဆိုတော့နောက်တစ်ခုဆွဲကြည့်အောင်အဲ့တော့ circle ဆို enter ဆို circle ဝင်သွားပြီ center point သတ်မှတ်ခိုင်းနေဆိုတော့တစ်ချက် center point လေးသတ်မှတ်ပေးလိုက်မယ် radius ကလည်းဒီတန်ဖိုးပဲဆိုရင် enter ပဲဆက်ခောက်လိုက်တာ ਨੇ ဒီ radius တန်ဖိုး12ရှိရဲ့ circle လေးတွေပဲရသွားတာပေါ့နော် enter နှစ်ခါခောက်ရုံပဲပေါ့အဲ့တိုင်းကြည့်လိုက်အောင်
အမျိုးလေးပေါ့နော်ပြီးတော့မှဒီ recent command ကိုပြန်ခေါ်ချင်တယ်ဆိုလို့ရှိရင်ဒီ screen ပေါ်မှာပဲပေါ့နော် right click လေးထောက်ပြီးတော့မှဒီနားမှာ recent input ဆိုတဲ့ဟာလေးရှိတာပေါ့နော်စောစောသုံးသွားတယ်ဒီလက်တလောသုံးသွားတယ် command လေးဒီမှာပြန်ယူလို့ရတာပေါ့နော်အဲ့ရနေလေအဲ့တော့နောက်တစ်မျိုးဒီကနေသုံးကြည့်အောင်ဆို circle ယူလိုက်မယ်ဒီတစ်မျိုးဒီဟာလေးကြတော့ center point သတ်မှတ်ပေးပြီး diameter တန်ဖိုးလေးထည့်ပြီးဆွဲကြည့်မှာပေါ့နော်အဲ့တော့ center point လေးသူကသတ်မှတ်ခိုင်းတယ်ဆိုတော့ center point လေးတစ်ခုသတ်မှတ်ပေးလိုက်မယ်အခုဒီတစ်ခါကျတော့ diameter နဲ့ဆွဲချင်တာဆိုတော့ဒီက diameter ကို click လိုက်လဲရတယ်အဲ့လိုမှမဟုတ်ရင်ဒီမှာ D ဆိုပြီး enter ခေါက်လိုက်လဲရတယ်အခါကျရင်သူကဒီ diameter တန်ဖိုးလေးတောင်းတာပေါ့နော် diameter ဘယ်လောက်နဲ့ဆွဲမလဲဆိုတော့အဲ့တော့ diameter ကို12လောက်နဲ့ပဲဆွဲကြည့်လိုက်မယ် enter အခါကျရင်ဒီမှာ diameter ဆိုရင် diameter တပေတန်မို့ရှိရဲ့ circle လေးရသွားပြီပေါ့နော်ပြီးသွားရင်နောက်ထပ်တတိယနည်းလမ်းလေးအနေနဲ့သူက2 point လေးပေါ့နော်ဒီ end point လေးနှစ်ခုကိုထိပြီးတော့မှဒီ circle လေးတစ်ခုဆွဲကြည့်မှာပေါ့နော်အဲ့တော့ circle ဆိုရင် C enter ပြီးသွားရင်ဒီမှာ2 point ဆွဲခြင်းတဲ့အတွက်ဒီ 2p ဆိုတဲ့ဟာလေးကို click လိုက်လဲရတယ်လို့ဒီမှာစာရိုက်ပြီးတော့မှ 2p enter ဆိုပြီးတော့မှရိုက်လိုက်လေရပါတော့အခါကျရင်သူကဒီမှာ first end point ပေါ့နော်ဒီ circle အတိုင်း cycle အတွက်ကို first end point တောင်းနေဆိုတော့ end point တစ်ခုပေးလိုက်မယ်ပြီးလို့ရှိရင် second point ပေါ့နော်အခါကျရင်ဒီ point လေးနှစ်ခုကိုထိပြီးတော့မှ circle လေးတစ်ခုဆွဲလို့ရသွားပါတော့ဒီ point လေးနှစ်ခု end point လေးနှစ်ခုရဲ့အကွာအဝေးကဒီ circle လေးရဲ့ diameter ပဲဖြစ်သွားပါတော့ဒါနောက်ထပ်ထပ်ဆက်ကြည့်အောင် 2p ဆိုရင်ဒီမှာ 2p ဒါလေး click လုပ်ကြည့်မယ်ပြီးတော့ရင် first point တောင်းတယ် second point တောင်းတယ်အဲ့လိုမျိုးပေါ့နော်2 point ပြီးတော့ရင်နောက်ထပ်နေလေးက3 point ပေါ့နော်3 point ကတော့2 point လိုပါပဲသူကဒါကတော့ point 3 point ကိုထိပြီးတော့မှ circle လေးတစ်ခုဆွဲကြည့်မှာပေါ့နော်အဲ့တော့ source enter အမှာဆိုလို့ရှိရင်ဒီမှာ3 point နဲ့အခုဒီတစ်ခါ3 point နဲ့ဆွဲမှာဆိုတော့ 3p enter အမှာ first point down နဲ့ first point second point ပြီးလို့ရှိရင် third point ဒီလိုပေါ့နော်ဒီ point 3 point ကိုထိပြီးတော့မှဒီ circle လေးတစ်ခုဆွဲရပါတော့အဲ့ဒီကတော့ဒီနောက်တစ်နည်းနေနဲ့ tangent radius ပေါ့နော်ဒီ object နှစ်ခုရဲ့ tangent ဝန်ထိမြင်းလေးတွေကိုထိပြီးတော့မှ radius တန်ဖိုးလေးတစ်ခုပေးပြီးဆွဲကြည့်မှာပေါ့နော်အဲ့တော့ C enter ပြီးသွားရင်ဒီမှာ tangent radius drag ဆိုရင်ဒီမှာ click လိုက်တယ်ရတယ်ဒါမှမဟုတ်ရင် D ဆိုပြီးတော့မှရေးပြီး enter ဆိုရရတယ်အခါကျရင်သူကဒီ first tangent point ပေါ့နော်အဲ့ဒါလေးကို down နဲ့တစ်ချက်ပေးလိုက်မယ်ပြီးရင် second tangent point ပြီးသွားရင်ဒီမှာ radius တောင်းမယ်ပေါ့နော် radius ကိုလည်းစနစ်တောင်းနဲ့ဆွဲကြည့်လိုက်မယ်အခါကျရင်မျိုးလေး tangent point tangent နှစ်ခုဝန်ထိမြင်းလေးနှစ်ခုထိပြီးတော့မှဒီမှာ circle လေးတစ်ခုပြီးတော့ရင်တော့နောက်ဆုံးတနည်းအနေနဲ့ကြတော့ဒီ command shortcut မှာဒီ tangent ကြတော့ဒီမှာ command shortcut မှာဆို C enter ဆိုရင်သူကဒီမှာ3 point 2 point ရပြီးလို့ရှင် tangent radius ပဲပါတယ်သူက tangent ဆိုပြီးမပါဘူးပေါ့နော်ဒီတစ်ခုကတော့အဲ့အလေးကိုဆွဲချင်တယ်ဆိုရင်တော့ဒီ ribbon bar ကနေပဲဖြစ်ဖြစ်ဒီ two bars ကနေပဲဖြစ်ဖြစ် circle ဆိုပြီးအောက်ဆုံးက tangent ဆိုတဲ့ဟာကိုရွေးလိုက်တာတော့ပုံမြန်တာပေါ့နော်ဒီ command shortcut နဲ့ဆွဲချင်လည်းရပါပေါ့နော်နောက်ပြောပြပေးပါမယ်ဒီဟာလေးကိုဆွဲမယ်ဆိုရင်ဒါလေး click ပြီးတော့မှအမှသူက tangent 3 point တောင်းနေဆိုတော့ပထမ first tangent second third အဲ့လိုမျိုးလေးဆိုရင်1 team 3ခုဒီဟာလေး tangent မြင်3ခုကိုထိပြီးတော့မှ circle လေးတစ်ခုသတ်မှတ်ဆွဲလိုက်တာပေါ့နော်နောက်ထပ်ဆွဲကြည့်အောင်ဆိုလို့ရှိရင်ထပ်ဆွဲကြည့်အောင်ဒီ ribbon bar ကနေဆွဲကြည့်မယ်ဒီ circle လေးကနေ tangent ဆိုတာလေးကို click လိုက်ပြီးရင်သူကဒီမှာ specify first point ပေါ့နော် first tangent point တောင်းတယ်ပြီးရင် second tangent point ပြီးရင် third tangent point အဲ့လိုမျိုးလေးပေါ့နော်command shortcut နဲ့ဒီ tangent ကိုဘယ်လိုဆွဲလို့ရလဲဆိုတော့အဲ့ဘယ်လိုဆွဲလို့ရလဲဆိုတော့အရင်ဆုံးဒီ snap point ထဲမှာတစ်ချက် click ပြီးတော့မှဒီ snap option ဒီ object snap setting ကိုတစ်ချက် click လိုက်မယ်ဒီ
ပြီးတော့ရင်ဒီဟာတွေအကုန်လုံးကို clear all လုပ်ပြီးတော့မှဒီက tangent နဲ့ပဲ tangent နဲ့3ခုထိပြီးဆိုရင်ဆိုတော့ဒီ snap point ကို tangent ပဲတစ်ခုပဲ on ပြီးမှ okay ပြီးတော့ရင်ဆိုတော့ C enter ဆိုတော့ tangent ဆိုတော့ tangent 3ခါဆိုတော့ဒီမှာ 3p လေးကိုယူလိုက်မယ်ပြီးတော့ရင် first tangent point ဒီမှာ second tangent point ဒီမှာ that ဆိုရင်ဒီ tangent 3ခုကိုထိပြီးတော့မှဒီ circle လေးတစ်ခုအဲ့လိုမျိုးဆွဲလို့ရပါဘောเนาะဒါမဲ့ဒါကဒီ snap option snap ဒီ setting ကိုသွားဖွင့်ဒါတွေ select လောက်ရတာတွေ clear လောက်ရတယ်နည်းနည်းကြာတာပေါ့เนาะဒီဟာလေးကြာတော့ဒီ ribbon bar နေပဲဖြစ်ဖြစ်ဒီ two bars ကနေပဲဖြစ်ဖြစ်ဒီ tangent ဆိုပြီးတော့မှရွေးပြီးဆွဲလိုက်တာတော့ပုံမြန်တာပေါ့เนาะဒီဟာလေးကတော့အားလုံးပဲအဆင်ပြေမယ်လို့ပြောနေပါတယ်ဗီဒီယိုလေးကိုဆုံးထိကြည့်ပေးလို့ကျေးဇူးတင်ပါတယ်ဒီ AutoCAD နဲ့ပတ်သက်ပြီးတခြားသိချင်တာလေးရှိရဆိုရင်လည်း comment မှာမေးသွားလို့ရပါတယ်အားလုံးပဲတာယာပျော်ရွှင်တဲ့နေ့လေးတစ်နေ့ဖြစ်ပါစေ